今天个了，我这个的表演，表的面昂贼的，我跟下这个表演昂面贼的，干米也孤独一点呀，心里将对表皮麻烦。给，阿龙妹，恁个来娘家嘛，过生日皮啊，家嘛抢到了我家娃子。今朝了干米也米，先看叫做啥呢？咱们晚上就恁那边先调包。第一时间里了，今朝个阿伟家的过年大姨妈阿龙。ကျွန်တော်ဘောမှာကိုတွေးအသုံးပြုခဲ့တဲ့ရေရာနီးလေးတွေကိုတဆင့်ပြန်လဲလမ်းညွန်လက်ဆောင်ပေးပြီးတော့ခုနှစ်သားမီးအားလုံးအဆင်ပြေဖို့လိုအတွက်ရည်စူးပြီးတော့ဒီနေ့ဒီအစီအစဉ်လေးတွေကိုတင်ဆက်နေတာဖြစ်ပါတယ်။အဲဒီနေ့ညမှာတော့ခုနှစ်သားမီးအားလုံးတို့အတွက်ငွေကြေးစကားပြောဆိုသမျှလွယ်ကူချမ်းသာအောင်မြင်စေတဲ့အလွန်အစွမ်းထက်တဲ့ကိုတွေးရေရာဇန်းတစ်ခုအကြောင်းကိုလက်ဆောင်စကားလေးပေးပြီးမှဖြစ်ပါတယ်။ဒီနေရာကိုဆောင်ရွက်တာဒီအစီအစဉ်ကုသိုလ်ကိုပြုထားခြင်းအပြင်ငွေကြေးနဲ့ကပတ်သက်သမျှပြောသမျှစကားအလုံးအောင်မြင်တဲ့အကျိုးတောင်းပန်ပဲဖြစ်ဖြစ်အကူအညီတောင်းပန်ပဲဖြစ်ဖြစ်ငွေရဖို့ပြောရဆိုရတာပဲဖြစ်ဖြစ်အယောင်ဝယ်ကိစ္စပြောရဆိုရတာပဲဖြစ်ဖြစ်ငွေနဲ့ပတ်သက်လို့ပြောရပြီဆိုရပြီဆိုရင်ကိုယ့်ဘက်ကအောင်မြင်အောင်ကိုယ့်ဘက်ကအခွင့်အရေးရအောင်ပူဇော်ရတဲ့လူတိုင်းနဲ့ငွေအထူးဝင်တဲ့ဗမာအစီအစဉ်ခုပါပဲ။ဘာလို့လိုရလဲဆိုတော့နံပါတ်၁ကငပြောသည့်အမှတ်တစ်လုံးလိုအပ်ပါရဲ့။ဒီမွေးပြပြချမ်းပြပြရခိုင်ပြပြငါပြောစီမှတ်တလုံးလိုအပ်ပါတယ်နောက်တစ်ခုကတော့ငွေဆက်ကူတရွက်လိုအပ်ပါတယ်1000နဲ့5000နဲ့1000နဲ့200နဲ့အစစ်ပြငါပြောစီတလုံးကိုဆက်ကူတရွက်လိုအပ်ပါတယ်ပြီးရင်တရေခွင်းသုံးခုခြိဖို့လိုကြိုးလေးတစ်ချောင်းလိုမယ်အဲ့ဒီဝတ္ထုပစ္စည်းသုံးခုအရင်ရှားထားမှာဖြစ်ပါတယ်နော်ငါပြောစီတလုံးပတ်စံတရွက်နောက်ခြိဖို့လိုတရေခွင်းတစ်ခုပေါ့နော်ရှားထားမှာဖြစ်တယ်ကဲအဲ့တော့ငွေကြေးကိစ္စတွေပြောရဆိုရလွယ်ဖို့လိုအတွက်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေပြောသမျှဆိုသမျှအားလုံးအခက်အခဲမရှိချောမွေ့စွာအောင်မြင်ဖို့လိုအတွက်အစီရင်လုပ်ဖို့လိုအတွက်နံပါတ်1ငါပြောသည့်အမှတ်လုံးလိုတယ်တီးမွေပြီးချမ်းတော့ရခိုင်ဗာတိဖြစ်ဖြစ်ရတယ်နံပါတ်2ငွေဆက်ကူတရွက်လိုပါတယ်အဲ့ဒါအဲ့ဒီငွေဆက်ကူတရွက်ကိုငါပြောသည့်ပုံမှာပတ်လိုက်ပါမယ်အာဟိုချင်းစရာအထရာလားဘူဇုတ်ကအထရာလားဘယ်ဟာစားအထရာလားဘုဘကလားဘလို့ဖြစ်ဖြစ်ငါပြောသည့်ပုံမှာပတ်စံပတ်ပြင်ရပြီပြန်အောင်ဒီဝင်းချိလိုက်ပါမယ်အဲ့တော့ငွေပတ်ထားတဲ့ငွေနဲ့ငပြောသေးနဲ့တွဲပြီးသားတဲ့ဟာဒီဖြစ်သွားပါပြီအဲ့ဒါကိုကြိုကန်ထဲမှာထည့်ပြီးတော့မြတ်စွာဘုရားရှင်ကိုမနှက်စောစောလှူဒါန်းထားရင်လည်းတနေ့တာလုံးငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေအတွက်ငပြောဆိုတဲ့အတိုင်းပြောလို့ဆိုလို့အောင်မြင်တယ်တင်းနာနံကိုတင်းနာနံထပ်ထားတာအတွက်အဆင်ပြေတယ်အကယ်၍ဆုံးငံကြွားတဲ့ယဟန်တန်ကရှိလို့လွယ်ကူတယ်နှိစက်တယ်ဆိုရင်လည်းယဟန်တန်ရဲ့လက်ကိုလှူဒါန်းလိုက်ခြင်းအပြင်ကလူလိုက်ခြင်းအားဖြင့်ငွေကြေးကိစ္စတွေပြောရဆိုတာအလွန်ကိုအဆင်ပြေပါတယ်ကျွန်တော်ဆိုရင်တပတ်ကိုတနင်္လာနေ့တိုင်းတနင်္လာနေ့တိုင်းမဖြစ်မနေလှူဒါန်းပါတယ်ခုနှစ်ဆက်တိုက်လောက်လှူဒါန်းလိုက်ပြီဆိုရင်ကိုပြောတဲ့စကားငွေကြေးနဲ့ပတ်သက်တဲ့အလုံးကချောမွေ့လာတယ်ဥမာဆိုပါစို့ဒီနေရာမှာပတ်စံကွာပတ်စံလေးမျိုးမျိုးဝင်လိုက်ရင်ကောင်းမယ်ငါအမေကိုဘာလေးဝယ်ပေးခြင်းနေတာငါဘသူ့ကိုဘာလေးကူညီခြင်းနေတာဘယ်ဟာလေးဝယ်ခြင်းတာလို့ကိုယ်စိတ်ကအကြံရှိရင်ဒါလေးကိုလှူဒါန်းခြင်းအားဖြင့်တနည်းတပုံနဲ့ငွေဝင်ဖို့အတွက်လမ်းစာလေးတွေပွင့်လာတယ်။နှစ်ပြောသီးဆိုတဲ့တင်းနာတက်ကဲငွေဆိုတဲ့တင်းနာတက်ကဲနှစ်ခုထပ်ပြီးတော့ဂမ်ဘီယာမှာဇဗူရိတ်နမိတ်ဆိုတဲ့အတိုင်းပြောတဲ့စကားတွေအောင်မြင်အောင်လွယ်ကူအောင်နှစ်ပြောသီးမှာပတ်စံပတ်ပြီးတော့ဆွန်းလောင်းတာဖျားလူတာပြပါပါ။အဲ့တော့ဖျားလူတဲ့ဆွန်းလောင်းမှုတွေခက်ခဲတဲ့လူတွေနဲ့မြတ်စွာဘုရားရှင်ကိုကန့်လူပြီးတဲ့အခါမှာနောက်နေကြရင်ပတ်စံကိုဖျားပန်းဖြစ်ဖျားပန်းနေဖျားဝူရဝတ်ဆိုင်ဝယ်ဖို့အတွက်အသုံးပြုပါငါပြောသည်ကိုတော့အခွန်နွားပြီးစွန့်မော်တင်ပြီးမြတ်စွာဘုရားရှင်ကိုစွန့်ကပ်လိုက်ပါငါပြောသည်တလုံးငွေဆက်ကူကျွဲ့နဲ့ငွေကိစ္စစီအားလုံးပြောသည်မြတ်အောင်မြင်နိုင်အောင်အလွန်အစွမ်းထက်တဲ့အကြောင်းကိုလက်တွေ့ဆောင်ရွက်ပြီးတော့အကျိုးထူးနိုင်ကြပါစေလို့ဒီညနေပြီးတော့အလွန်လွယ်ကူတဲ့ပွဲတွေချမ်းသာငွေငါပြောသည်အစီရင်မင်္ဂလာရည်ရည်လေးကိုလမ်းညွှန်လိုက်ပါတယ်ကျွန်တော်ကိုတွေ့အသုံးပြုခဲ့ပြီးအမျိုးမျိုးအဖုံဖုံအကျိုးထူးရတာရှိတဲ့အတွက်ကျွန်တော်ရှင်မျိုးမိတ်ဆွေများအားလုံးနော်အကုန်ကြမမြန်အခက်အခဲမရှိအပန်းမကြီးတဲ့ငွေငပြောသီးနဲ့ပြောတိုင်းအောင်တဲ့ငွေကြေးကိစ္စအဝဝအစဉ်ပြေစေတဲ့ဓပိသိမင်္ဂလာအလူရေရာအစဉ်လေးကိုဆောင်ရွက်ကြည့်ကြပါလို့ဒီညနေပြီးတော့တိုက်တွန်းလိုက်ညွှန်လိုက်ပါတယ်အားလုံးငွေနဲ့ပတ်သက်လို့ပြောတဲ့စကားအားလုံးအောင်မြင်ရပါစေ